Minglava, degree grade 12 physics chapter 30 modern physics kanega lesson 9 ကိုရှင်းပြပါမယ် lesson 9မှာဒီ Einstein ရဲ့ special relative theory ရဲ့ဒုတိယပိုင်းဖြစ်တဲ့ number 2 relativistic effects on time interval time dilation အဲ့ဒါပြီး number 3 relativistic effects on length contraction ဒါတွေကိုရှင်းပြသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ပထမအဆုံးဒါ number 2 relativistic effects on time intervals time dilation အဲ့တော့ဒီအချိန်ပေါ်မှာဒီနှိုင်းရအကျိုးသက်ရောက်မှုသူ့ကိုအချိန်ရှည်ဆန့်ခြင်းလို့ခေါ်ပါတယ်သူအကြောင်းကိုရှင်းပြပါမယ် Time dilation is the phenomenon of time passing more slowly for an observer who is moving relative to other observer အချိန်ရှည်ဆန့်ခြင်းဟာလေ့လာသူတစ်ယောက်သည်အခြားလေ့လာသူတစ်ယောက်နဲ့နှိုင်းယှဉ်ရွှေ့ရှားနေပါကဆိုသူအတွက်အချိန်ကုန်ဆုံးမှုနှိမ့်ကွေးသွားသည်ဖြစ်ရလို့ပြောတာဖြစ်ပါတယ်အဲ့တော့ဒါက observer နှစ်ခုမှာနော်သူတို့နှစ်ယောက်အတွက်ဒါအချိန်ကြာချိန်မတူညီနိုင်ဘူးဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့ဒါလေးကို that is time dilation is the phenomena of slowly down the time that occurs in a system in motion relative to an outside observer ဒီမှာအချိန်ရှည်ဆန့်ခြင်းဟာပြင်ပရှိလေ့လာသူနဲ့နှိုင်းယှဉ်မှာကရွေရှားနေသောအဖွဲ့အစည်းတစ်ခုဖြစ်ပေါ်သောအချိန်သည်နှွေးကွေးသွားတဲ့ဖြစ်တယ်လို့ပြောတာဖြစ်ပါတယ်ဒါ speed တစ်ခုနဲ့နော်ရွေရှားနေတဲ့ဒီဖွဲ့စည်းတစ်ခုတွင်မှာရှိတဲ့ဟာကဒါတခြားအပြင်မှာရှိတဲ့ဒီအချိန်ကိုတိုင်းတာလူတွေနှိုင်းစာရင်သူအချိန်ဟာပိုပြီးတော့ဒါကြာသွားတာပေါ့နှိမ့်ကွေးသွားတဲ့ဖြစ်ကိုပြောတာဖြစ်ပါတယ် This effect becomes apparent especially as the speed of the system approaches that of light ဒီအကျိုးသက်ရောက်မှုဟာနော်အထူးသဖြင့်ဒါဒီရွေရှားနေတဲ့ဒီ system အဖွဲ့အစည်းရဲ့အမြန်ဟာဒါအလင်းရဲ့အမြန်ကိုအနီးကိုချင်းကပ်လာတဲ့အချိန်မှာပို့ပြီးတော့ဒါသိသာထင်ရှားလာတယ်လို့ပြောတာဖြစ်ပါတယ် Let us consider a through experiment to explain time dilation အခုဒီ time dilation လို့ပြောတဲ့အချိန်ဆန့်ထွက်လာတာအချိန်ပိုကြာလာတာပေါ့နော်အဲ့တော့အဲ့ဒီကောင်ကိုစဉ်းစားဖို့အတွက်ဒါကစိတ်ကူးစမ်းသပ်ချက်တစ်ခုနဲ့ဒါစဉ်းစားကြည့်မှာဖြစ်ပါတယ်အချိန်ရှည်ဆန့်ခြင်းကိုရှင်းပြနိုင်ရန်စိတ်ကူးစမ်းသပ်ချက်တစ်ခုဖြင့်စဉ်းစားမည်In figure, an astronaut measures the time it takes for light to travel from the light source across the ship's spacecraft, bounce off a mirror and return back. အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်ဒါကရွေရှားနေတဲ့အာကာသယာဉ်ထဲမှာပေါ့နော်ဒီအာကာသယာဉ်ထဲမှာရှိတဲ့အာကာသယာဉ်မှုဟာသူကပုံမှာကြည့်ရင်အဝါရောင် light source ကနေ link တစ်ခုကိုထုတ်လွှတ်လိုက်မယ်ပြီးရင်အဲ့ဒီအာကာသယာဉ်ထဲမှာရှိတဲ့ဒီ mirror ဘော်ကိုပဲသူကအလင်းက incident ဖြစ်ပြီးသူက reflect ပြန်ဖြစ်လာအဲ့ဒါကိုသူက receiver ကနေ receiver ကိုပြန်ရောက်လာတဲ့အချိန်ထိဒီအလင်းရောင်လေးသွားတဲ့အချိန်ကိုဒါတိုင်းကြည့်မှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ပုံတွင်အဲ့တော့အာကာသယာဉ်မှုတစ်ယောက်ကအလင်းပင်ရင်တစ်ခုမှလာတော့အလင်းသည်အာကာသယာဉ်ရှိမှန်တစ်ချက်ပေါ်ကြာရောက်ကမူလနေရာသို့ပြန်ရောက်သွားတော့အလင်းသွားရန်ကြာချိန်ကိုတိုင်းတာမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်ဒါကမှန်ကဘယ်ပေါ်မှာရှိတာလို့အာကာသယာဉ်ပေါ်မှာရှိအာကာသယာဉ်ကလည်းပဲဒါသူ့ရဲ့အလွန်လျင်မြန်တဲ့နှုံးတဲ့အာကာသထဲမှာရွေရှားသွားနေမှာအဲ့တော့ဒီ mirror ရှိတဲ့ frame ကဘာဖြစ်နေတာလဲဆိုရင်သူကရွေရှားနေတဲ့ဒါ frame ပဲဖြစ်ပါတယ်အဲ့တော့သူကဘယ်လိုရွေနေတာလဲဆိုသူကတစုံတရာနဲ့ဒီ reference point တစ်ခုခုနဲ့သူကနှိုင်းယှဉ်သူကရွေနေမှာဖြစ်ပါတယ်အဲ့ဒီသူနဲ့နှိုင်းယှဉ်မဲ့ reference point ကတော့ဒါကဘာမြေပေါ်ကလူတယောက်ကသူ့ကိုကြည့်မှာဖြစ်ပါတယ်အဲ့တော့This time interval is obtained as delta t0 အဲ့တော့ဒီကြာချိန်လေးကို delta t0 လို့ထားလိုက်မယ်အဲ့ဒါဆိုရင်ပုံကနေကြည့်မယ်ဆိုရင်သူကခီးကွာဝေးက d ရှိတယ်အဲ့တော့အသွားပြန်ဆိုတော့ 2d ပေါ့နော်အဲ့တော့အဲ့ဒီကြာချိန်လေးကိုလိုချင်တယ်ဆိုရင်ဒါကသိပြီးသားဖြစ်တဲ့ velocity ရဲ့ပုံမြင်နည်းကိုသုံးမယ်ဆိုရင် b ညီများရင် s/t ပေါ့ s ရဲ့နေရာမှာသူက 2d ရှိမယ်နော်အဲ့ဒါဆိုလို့ရှိရင်အဲ့တော့ b ရဲ့နေရာမှာကတော့အဲ့တော့သူ့ရဲ့ velocity ရှိမှာပေါ့เนาะအဲ့တော့အလင်းရဲ့ velocity ပြောတာเนาะဒါကြောင့်မို့လို့အဲ့တော့ delta t0 စီ s ရဲ့နေရာမှာ 2d အဲ့တော့ velocity ကတော့အလင်းရဲ့ velocity ဆိုတော့ c ဒါကြောင့်မို့လို့ဒီအာကာသယာဉ်မှုကနေပြီးတော့ဒီ source ကနေ mirror ပေါ်ကျမယ် mirror ကနေ receiver ကိုပြန်ရောက်တဲ့အလင်းသွားတဲ့ကြာချိန်လေးဒါ delta t0 က 2d divided by c ဆိုတာလေးကိုဒါတွက်ယူရရှိတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ the same time interval is measured by an earthbound observer and obtained as delta t အဲ့တော့ဒီခုနဖြစ်ရမှာရှိတဲ့
charging လေးပေါ့ time interval လေးအဲ့ဒီကောင်လေးကိုတော့ကဘာကြီးပေါ်ကရှိတဲ့လူတယောက်ကနေပြီးတော့เนาะသူ့ကိုအဲ့တော့တိုင်းတဲ့အခါမှာရတဲ့အချိန်ကိုဒါ delta t လို့ထားကြည့်ပါမယ်အဲ့တော့သူ့အတွက်စဉ်းစားမယ်ဆိုရင်တော့အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်ဒါကမီရာကရွှေ့သွားတာနော်ရွှေ့သွားတဲ့အတွက်ကြောင့်မလို့သူကဒီ light source ကထွက်သွားတဲ့ကောင်ကမီရာစီကိုရောက်သွားတဲ့အချိန်မှာပုံမှာကြည့်မယ်ဆိုရင်စစချင်း light source ကထုတ်ချိန်မှာအလင်းအောင်ထုတ်နေတဲ့အချိန်မှာဒါကဒီပုံမှာ4000ဒီစတူရန်ပုံအကွက်လေးသုံးွက်ထဲမှာဘယ်ဆုံးကအကွက်ပေါ့နော်ဒါပေမဲ့အလင်းသွားနေစဉ်မှာပဲအပေါ်မှာရှိတဲ့ space craft ကသူကရွှေ့နေတဲ့ကြောင့်သူကအလင်းဟာမီလာကိုရောက်တဲ့အချိန်မှာအဲ့ဒီမီလာကအလဲကောင်ကအကွက်ကိုသူကရောက်သွားနော်အဲ့ဒါပြီးအလင်းက reflect လုပ်ပြီးတော့ပြန်လာတဲ့အချိန်ကြလို့ရှိရင်တော့ဒီမီလာကဒါရွှေ့နေတာပဲဖြစ်တဲ့အတွက်ကြောင့်သူကတတိယကွက်ကိုရောက်မှပဲသူကပြန်လင်းတန်းကဒီမှာရှိတဲ့ detector ကိုရောက်မှာအဲ့တော့သူအလင်းသွားတဲ့လမ်းကြောင်းနော်အဲ့ဒါကစောစောကအာကသရေပုံမှာတုန်းကအလင်းသွားတဲ့လမ်းကြောင်းနဲ့မတူတော့ဘူးနော်သူ့အတွက်ကြာချိန်လေးကို delta t ထားပြီးတိုင်းမှာထိုဖြစ်ရဤတူညီသောချိန်ပိုင်းကိုပင်မြေပြင်ပေါ်ရှိအခြားလေးလာသူတယောက်ကတိုင်းတာရာတွင် delta t ကိုရရှိသည် it can be shown that time delta t0 measured by the astronaut is smaller than the time delta t measured by the earthbound observer အာကာသယာဉ်မှူးတိုင်းတာရရှိတဲ့ delta t0 ဟာမြေပြင်ရှိသူကတိုင်းတာရရှိတဲ့ delta t ထက်ဒါနည်းနေကြောင်းကိုဒီပုံတွေကနေ geometry နဲ့ပြလို့ရပါတယ် The passage of time is different for two observers passage of time လမ်းကြောင်းပြောတာ passage of time is different for two observers because the distance 2d the light travels in astronaut frame အဲ့တော့ဒီရှေ့မှာပြောခဲ့တဲ့ပုံပေါ့နော်အာကာသယာဉ်မှူးရှိနေတဲ့ဒီအညွှန်းပေါင်အတွက်ဆိုရင်တော့ဒီအလင်းသွားတဲ့လမ်းကြောင်းက 2d ပဲရှိနော်ဒါပေမဲ့လည်းအဲ့ဒီကောင်ကနော်ဒီအောက်ကပုံမှာဒီ earthbound observer သူ့အတွက်သွားတဲ့လမ်းကြောင်းကဒါ 2s ဖြစ်နေတယ်အဲ့တော့အဲ့ဒီ 2d ဟာဒီပုံအရဆိုရင် 2s ထက်တာပို့ပြီးတော့ငဲနေတာကိုတွေ့ရမှာเนาะဒါကြောင့်မို့လို့အဲ့တော့ဒီမှာရှိတဲ့ကောင်အတွက်ကြာချိန်ကိုတိုက်မယ်ဆိုရင်တော့သူက delta t ရရင်ဒါ 2s by c ဖြစ်လာလိမ့်နော်လေ့လာသူနှစ်ဦးအတွက်ကြာချိန်ကွာခြားနေမှုသည်အာကာသယာဉ်မှူး၏အညွှန်းပေါင်းတွင်အလင်းသွားသည့်အကွာဝေး 2c သည်မြေပြင်လေ့လာသူ၏အညွှန်းပေါင်းတွင်အလင်းသွားသည့်အကွာဝေး 2s ထက်ငဲနေလို့ဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါလေးကတော့အဲ့တော့ဒီမှာသူက relation between distance travel by light အဲ့တော့ဒီအလင်းသွားတဲ့ဒီအကွာဝေးနှစ်ခုရဲ့ကွာဟာချက်နော်သူတို့ရဲ့ဆက်သွယ်မှုကိုဒီပုံလေးကနေ geometry နဲ့ရှာကြည့်မှာပေါ့နော်အဲ့တော့ဒါလေးဟာအဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်ဒါကသူ့ရဲ့ s ကိုသိကျင်တယ်နော် s ကိုသိကျင်တယ်ဆိုလို့ရှိရင် s ဓာတ်တွေကဒေါင်းအခုပုံမှာပြတဲ့အတိုင်းဒါဒေါင်းမန်တရိကန်ပုံလေးဆိုတော့သူကဒီဒေါင်းမန်ကအနာလေးသူကတော့ s square ဟာ s square is equal to d square plus l square ဖြစ်လိမ့်မယ်နော်အဲ့တော့ဒီနေရာမှာ square root ကျတော့ s is equal to square root of d square plus l square ဒါလေးရတာနော်အဲ့တော့အဲ့ဒီချိန်မှာသူကဒီမြေပြင်ကနေလေ့လာသူအတွက်ကြာချိန်ဟာ time interval delta t ဖြစ်နော် delta t က 2l by ဒါက b ဆိုပြီးတော့ပေးထားတယ်နော်အဲ့တော့အဲ့ 2l by b အဲ့ဒီကနေမှတစ်ခါအဲ့တော့ဒီကောင်ကို l ကိုလိုချင်တယ်ဆိုရင်ဒီညီမချင်းလေးကိုရွှေ့လိုက်တဲ့ခါမှာ l is equal to b delta t by 2 ရ the time interval delta t0 နော် known as the proper time အဲ့တော့သူကတော့proper time လို့ခေါ်မယ်နော် measure in the astronaut frame နော်အဲ့တော့ဒါ astronaut ရဲ့ frame မှာတိုင်းတာရရှိတဲ့အချိန်ပိုင်းလေးရဲ့ပမာဏเนาะသူ့ကိုကြတော့ delta t0 က 2d divided by c ပဲဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်အဲ့တော့ဒီကနေပြီးတော့တခါ d တန်မှုကိုရှာလိုက်မယ်ဆိုရင် d ဟာဘာနဲ့သွားတူတော့ဆိုလို့ရှိရင် c delta t0 by 2 ရအဲ့ဒါဆိုလို့ရှိရင်ဒီနှစ်ခုရဲ့ဆက်ဆက်မှုဟာဒီမှာရှိတဲ့ဆက်ဆက်မှုကအပေါ်မှာ s is equal to square root of d square plus l square နဲ့ပေးထားเนาะဒါကြောင့် time interval delta t measure in the earthbound observer frame is delta t ဟာသူက 2s by c ရှိပြလာတယ်အဲ့တော့အဲ့ဒီမှာတစ်ဆင့်เนาะအဲ့တော့ဒီခုနပြောတဲ့ relation s is equal to square root of d square plus l square ဒါတွေကိုသုံးမယ်ဆိုရင်အဲ့တော့နောက်တစ်ခုက l ကအပေါ်မှာရခဲ့တဲ့ b delta t by 2ဒါတွေကိုအသုံးပြုမယ်ဆိုရင် delta t ဟာဘာရလာမလဲဆိုလို့ရှိရင်အဲ့တော့ဒီ 2s ရဲ့နေရာမှာ
နော်အဲ့တော့ s ရဲ့တန်ဖိုးဖြစ်တဲ့ square root of d square by l square ကိုအစားသွင်းမယ်သူ့ကိုအစားသွင်းလိုက်မယ်ဆိုလို့ရှိရင်သူဒီအဲ့တော့ဒီနေရာမှာ delta d ဟာ2 into square root of d square by l square divided by c ဆိုတာရလာမှာဖြစ်ပါတယ်အဲ့ဒီကမှ therefore အဲ့တော့ delta t ညီမျှခြင်းအဲ့တော့စောစောကရှိခဲ့တဲ့ကောင်ကဒီမှာရှိတဲ့ဒါ l ပေါ့နော်အဲ့တော့စောစောရှိတဲ့ l ကဘာနဲ့တူလို့အပေါ်မှာပြောခဲ့တဲ့b delta d divided by 2နော် d ကနောက်တစ်ခါဘာရှိတော့ဆိုလို့ရှိရင် c delta t 0 by 2ဒါတွေကိုအခုဒီအောက်ကအောက်ဆုံး equation d square l square နေရာတွေမှာဒီတန်ဖိုးတွေကိုအစားသွင်းလိုက်မယ်ဆိုရင် delta t is equal to 2 divided by c into square root of c delta t 0 divided by 2 the whole square plus b delta t by 2 the whole square ဒီညီမျှခြင်းလေးကိုရမှာနော်အဲ့တော့ squaring the and solving for delta t အဲ့တော့ဒီညီမျှခြင်းကြီးကိုနှစ်ဖက်စလုံးကိုဆိုတာနှစ်ထပ်ကိန်းတင်ပလိုက်နော်တင်ပြီးတော့သူက delta t ကိုရှင်းထုတ်လိုက်မယ်ဆိုရင်တော့အဲ့တော့ delta t square ညီမျှခြင်းဟိုဘက်က2 by c ကနှစ်ထပ်ကိန်းတင်လိုက်ရင်4 by c square နောက်ကဒီ square root ကြီးတွေကဟာကြီးကသူ့ကိုထပ်ပြီးတော့ square တင်လိုက်တော့ဒီ square root ကပျောက်သွားပြီနော်ဒါကြောင့်မို့လို့ delta t square is equal to 4 by c square into c plus c delta t 0 by 2 the whole square plus b delta t by 2 the whole square ဒီခွင်းနဲ့မြှောက်တာနဲ့သွားတူသွားမယ်ဒါနှစ်ထပ်ကိန်းလုပ်လိုက်တာနော်အဲ့ဒီကမှတစ်ခါသူ့ကိုဒီနှစ်ထပ်ကိန်းတွေကိုထပ်ပြီးရှင်းမယ်ဆိုရင်အဲ့တော့ဒီအတွင်းထဲမှာရှိတဲ့ဂွန်းတွင်းမှာရှိတဲ့ကောင်တွေက c square delta c square by 4 plus b square delta t square by 4ဒါလေးရမှာဖြစ်ပါတယ်အဲ့ဒီရမှာတစ်ဆင့်အဲ့တော့ဒီကနေမှအဲ့တော့နောက်ဒီမှာရှိတဲ့ delta t square ညီမျှခြင်းဆိုပြီးတော့เนาะအဲ့တော့သူ့ကိုထုတ်လိုက်မယ်ဆိုရင်ဘာရလာမှာလို့ဆိုရင် delta t 0 square เนาะ delta t 0 square plus b square delta t square divided by c square သူ့ကိုရလာမှာအဲ့တော့ဒါဟာအဲ့တော့ဒီမှာရှိတဲ့ဘာနဲ့မြှောက်လိုက်တာလို့ဆိုရင် gwin ရှေ့မှာရှိတဲ့4 by c square နဲ့မြှောက်လိုက်တာနော် gwin ရှေ့မှာရှိတဲ့4 by c square နဲ့မြှောက်လိုက်တော့ရှေ့က terms ကc square နဲ့4ကကျေသွားတော့ delta t 0 square ပဲရအဲ့တော့နောက်က terms ကြတော့သူကအဲ့တော့4ကတော့ကျေတယ်နော်ဒါပေမဲ့ c square အောက်ကကျန်မယ်ဒါကြောင့်မလို့ b square into delta t square by c square ရအဲ့တော့ဒါလေးရပြီဆိုရင်အဲ့တော့ဒီဘက်မှာရှိတဲ့အဲ့တော့ b square delta t square by c square ကိုညာဘယ်ဘက်ကိုရွှေ့လိုက်တဲ့အခါမှာ delta t square minus b square into delta t square c square is equal to delta t 0 square ဆိုတာရလာပါเนาะအဲ့ဒီမှာဒါ delta t ဒီမှာရှိတဲ့ကောင်ပေါ့เนาะအဲ့တော့ဒီဘက်မှာရှိတဲ့ကောင်ကို delta t လေးကိုဘယ်ဘက်မှာရှိတဲ့ကောင်ကို delta t ကိုဘုံထုတ်လိုက်မယ်ဆိုရင် delta t into 1 minus b square by c square ရမယ်သူဒီဘာနဲ့တူမလို့ညာဘက်မှာကြံခဲ့တဲ့ delta t 0 square နဲ့တူမှာဖြစ်ပါတယ်အဲ့တော့ဒီကမှတစ်ဆင့်အဲ့တော့ delta t square ကိုသိရင်လည်းဆိုရင်ဒီ gwin ကြီးကိုဘယ်ဘက်မှာရှိတဲ့ gwin ကြီးကိုညာဘက်ကိုပို့လိုက်တဲ့အခါမှာ delta t square is equal to delta t 0 square divided by 1 minus b square divided by c square ရအဲ့တော့ဒါကြီးကိုပြန်ပြီးတော့ square root ပြန်လုပ်လိုက်နော်အဲ့ရနေမှာရှာလိုက်မယ်ဆိုရင်တော့ဘာရမလဲ delta t is equal to delta t 0 divided by square root of 1 minus b square divided by c square သူ့ကိုရလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒါကဒီ frame တစ်ခုမှာဖြစ်ပေါ်နေတဲ့เนาะဒီဖြစ်ရက်ကလေးအလင်းလေးဟာဒီ source ကနေသွားပြီး meter ကိုရောက်မယ် meter ကနေတခါဒီ reflect ဖြစ်ပြီးတော့ပြန်ပြီးတော့ data ကိုရောက်တဲ့ခါမှာကြာချိန်ကိုတိုင်းတဲ့အခါမှာဒီမှာရှိတဲ့ delta t နဲ့ delta t 0ရဲ့ဆက်ဆက်မှုကိုဖော်ပြတဲ့ညီမျှခြင်းလေးရမှာအဲ့တော့ဒီမှာကြည့်မယ်ဆိုရင်တော့ तू က b ဟာ c ထဲငယ်တယ်เนาะဘာလို့လဲဆိုရင် तू ကရာဝတ္ထုကြီးတွေအားလုံးဟာဒီအမြန်ဆုံးက velocity of light c ပေါ့เนาะ b ဟာလည်း c ထဲငယ်မယ်အဲ့လိုငယ်တဲ့အတွက်ကြောင့် delta t ဟာလည်း delta t 0ထဲဘာဖြစ်တော့ဆိုရင်များမှာတနည်းပြောရင် delta t 0က delta t ထက်ငယ်နေတာပေါ့เนาะဒါကြောင့် thus each internal initial observer determines that all clocks in motion relative to the observer run slower than that observer own clock. We call this effect as time dilation. လိလာသူနှစ်ယောက်ရဲ့နှိုင်းရရွေရှားနေသောအငြင်းပေါင်းတွင်ရှိနော်နာယီအားလုံးတို့သည်နော်
ရွှေရှားနေသောအညွှန်းမောင်တွေမှာရှိတဲ့နာယီဆိုတာကဒါပစုအတွက်ပြောတာအောင်ဆိုဒါ astronaut အတွက်ပြောတာနော်လေ့လာသူဤကိုယ်ပိုင်နာယီနဲ့နှိုင်းရှင်မှာကနှေးနေအချိန်ပိုးကြနေကြောင်းကိုတွေ့ရတယ်ဤဖြစ်ရက်ကိုဘာလို့ခေါ်တာတုံးဆိုရင်အချိန်စံချင်းဒီလိုခေါ်တာဖြစ်ပါတယ် since the relativistic factor gamma is အဲ့တော့ဒီမှာရှေ့မှာပြောခဲ့တဲ့ဒါ1 divided by ပေါ့နော်အဲ့တော့ square delta t နဲ့ delta t 0ဆက်ဆက်မှုမှာပါတဲ့နော်တန်ဖိုးဖြစ်တဲ့1 divided by square root of 1 minus b square by c square သူ့ကိုဘယ်လိုခေါ်မှာလို့ဆိုရင်ဒါနိုင်ရ gain ပေါ့ relativistic factor gamma လို့ခေါ်မှာနော်အဲ့တော့ gamma is equal to 1 divided by a square root of 1 minus b square by c square ဖြစ်မယ်ဆိုရင်delta t သည် gamma into delta t0 ဖြစ်ပါမယ်ဒီနေရာမှာ gamma ကိုတော့ relativistic factor လို့ခေါ်မှာနော် when the velocity b is small compared to the speed of light c နော်အကယ်၍ဒီမှာ b ဟာ c နဲ့နှိုင်းစာလို့ရှိရင်တိတ်ပြီးတော့သေးမယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ then b divided by c becomes small အဲ့တော့ b ဟာတိတ်ငယ်မယ်ဆိုရင် b by c ကငယ်သွားမှာပေါ့နော်အဲ့တော့သူက c ကကြီးနေတာကိုအဲ့တော့ b by c ကငယ်သွားတယ်ဆိုရင် b square by c square ပိုရတော့ငယ်သွားအောင်နော်အဲ့လိုငယ်သွားတယ်ဆိုရင်ဒီတန်မိုးလေးကမရှိသလောက်ဖြစ်သွားမယ်ဆိုရင်သူကငယ်လုံးအားကြီးလို့သူ့ကို neglect လုပ်မယ်ဆိုရင် equation ကဘာဖြစ်သွားမလဲဆိုရင် gamma is equal to 1 divided by square root of နော်1 minus 0ဆိုရင်ဒါကဒါကြီးကိုရှင်းလိုက်ပြီးတော့1ပဲပြန်ရမှာဒါကြောင့်မို့လို့နော် gamma becomes close to 0 when this happens time measurements are the same in both frame of reference အဲ့တော့ဟုတ်ပြီအဲ့တော့ဒါလေးကဘာကိုပြောတယ်လဲဆိုရင် b နဲ့ c b ဒီ c နဲ့နှိုင်းရှင်မှာကအလွန်သေးငယ်နေလျင် b divided by c ဒီငယ်သွားက gamma ဒီ1တို့ချင်းကပ်သွားပြီအဲ့တော့ထိုအချိန်တွင်အညွှန်းမောင်တစ်ခုစလုံးမှာတိုင်းတာရရှိသောအချိန်တန်ဖိုးတူသွားမယ်နော်အဲ့တော့ဒါလေးဟာအဲ့တော့ဘာကိုဆိုလို့လဲဆိုလို့ရှိရင်ဒါကရှေ့မှာပြောခဲ့တဲ့အကောင်ပေါ့ဒီ time dilation နော်ဒီ relativistic on the time interval က effect on time interval ကဘယ်ပေါ်မှာပိုသိတာလဲ b ဟာ c နဲ့နီးကပ်လာတဲ့အချိန်မှာပို့ပြီးတော့သိပါလာတယ်ဆိုတော့ပြောတဲ့အချက်နော် b ဟာ c နဲ့မနီးဘူး b ဟာ c တဲ့ဆိုင်ရင်တိတ်ငယ်နေမယ်ဆိုရင်တော့ဒီ effect ကတိတ်ပြီးမသိတာဘူးနော်မသိတာတဲ့အတွက်ကြောင့်ဒါအချိန်တန်မိုးကလည်းဒါဘဲကတိုင်တူတူပဲလို့ပြောတာအကယ်၍သာ b ဟာ c ကိုချင်းကပ်လာမယ်ဆိုလို့ရှိရင်သူဟာဒီ gamma တန်မိုးကလည်းပဲသူကပြောင်းသွားမှာနော် gamma တန်မိုးက1မဟုတ်တော့ဘူးနော်အဲ့တော့ gamma တန်မိုးကတဖြည်းဖြည်းကြီး၍လာလိမ့်အဲ့ဒါဆိုလို့ရှိရင် delta t နဲ့နော်ဒီ gamma တန်မိုးကနော်တစ်မဟုတ်ဘဲနဲ့နော်ပိုများလာတဲ့ကောင်လဲဆိုလို့ရှိရင်ဒါကသူ့တန်မိုးကတဖြည်းဖြည်းအဲ့တော့တစ်ထက်သူကဘာဖြစ်သွားမလဲဆိုရင်အရန်ငယ်သွားမှာပေါ့အဲ့တော့ delta t နဲ့ delta t 0ရဲ့တန်ဖိုးကလည်းကွာဟသွားမယ်နော်ဒါကြောင့်မလို့ရှေ့မှာအဲ့တော့ဒီ frame ရဲ့ရွေ့ရှားမှု b ဟာ velocity of light c ကိုချင်းကပ်လာတဲ့အချိန်မှာအခုအကျိုးသက်ရောက်မှုကပိုသိသာထင်ရှားလာတယ်လို့သင်ယူစာအုပ်ကဖော်ပြထားခဲ့တာပဲဖြစ်ပါတယ်နောက်တစ်ခုက relativistic effect means those that have to do with special relativity usually becomes significant when speed become comparable to the speed of light ဒါခုနအချက်ကိုပြန်ပြောတာပါပဲနော်ဒါကြောင့်မလို့အညွှန်းပေါင်းဤရွေ့ရှားမှုအလျင် b သည်အလင်းဤလျင် c နဲ့နှိုင်းယှဉ်နိုင်သည့်အခြေအနေတွင်မှသာအချိန်ဤနှိုင်းရအကျိုးသက်ရောက်မှုအချိန်စံရင်းသည်သိသာထင်ရှားလာမည်ဖြစ်သည်အဲ့ဒါပြီးနံပါတ်3ဖြစ်တဲ့ဒီ relativistic effect on length နော် length construction လို့ပြောတဲ့ဒါအလျားကျုံဝင်တာပေါ့နော် like the time intervals between two events depends on the observer's frame of reference the length between 2 points also depends on the observer frames of reference အဲ့တော့ရှေ့မှာပြောခဲ့တဲ့ဒီဖြစ်ရနှစ်ခုကြားမှာရှိတဲ့အချိန်ဟာဒါလေးလာသူနဲ့အညွှန်းပေါင်းပေါ်မှာမူတည်နေသလိုပဲအမှတ်နှစ်ခုကြားမှာရှိတဲ့လျှားကလည်းဒါလေးလာသူရဲ့အညွှန်းပေါင်းပေါ်မှာလည်းမူတည်နေတယ်လို့ပြောတာပါအဲ့တော့ဒါလေးကိုစဉ်းစားဖို့အတွက်သူက let L0 is the proper length of an object measured by an observer who is address relative to the object အဲ့တော့ the length of the same object measured by the another observer who is moving with the constant velocity b in direction parallel to the length of the object is L အဲ့တော့ဒါလေးကဘာကိုဆိုလိုတာလဲ L0 ကဒါအရာဝတ္ထုနဲ့နှိုင်းယှဉ်ရင်ရက်နေသောအညွှန်းပေါင်းမှာတိုင်းတာရရှိသည့်အရာဝတ္ထုရဲ့အလျားဖြစ်ပြီးတော့ L ကတော့ထိုအရာဝတ္ထုရဲ့အလျားပဲဖြစ်တယ်ဒါပေမဲ့
သူကဘယ်ကတိုင်းမှာတော့ဆိုရင်ဒီသူကသူနဲ့၎င်းနဲ့အပြိုင်ဥဒိယဘက်အတိုင်းအလျင်ဘီဖြင့်ရွှေရှားနေသောအညွန့်ပေါင်းမှာတိုင်းတာရရှိသောအလျားလို့ထားလိုက်တာအဲ့တော့ဒါကြောင့် L0 က proper length ပေါ့နော်အဲ့တော့ we can also show that L0 and L are related by the expression အဲ့တော့ L ဟာ L0 divided by gamma အဲ့တော့ဒါက gamma ကဘာကိုပြောတာလဲဆိုရှေ့မှာပြောခဲ့တဲ့ဒါ relativistic factor ဒီနည်းပြောရင်သူက1 divided by square root of 1 minus b square by c square ကိုပြောတာအဲ့တော့သူ့ကိုအစားသွင်းလိုက်မယ်ဆိုလို့ရှိရင်သူကဘာရလာလို့ဆိုရင် L is equal to ကနော်အဲ့တော့သူကအပိုင်းကိန်းဆိုတော့အောက်ကလည်းဒါ gamma ကအောက်ကစားလို့ပြောင်းပြန်လာမြောက်ရင် L is equal to L0 into square root of 1 divided by b square by c square ရနော်ဒီနေရာမှာ b ဟာ c ထက်ငယ်တဲ့အတွက်ကြောင့် L ကလည်းဒါဘာဖြစ်တုံဆိုလို့ရှိရင် L0 ထက်ငယ်သွားမှာပေါ့နော်အဲ့တော့ b ဟာ c ထက်ငယ် L က L0 ထက်ငယ်ပါပဲ this is an object has a proper length L0 when it is measured by the observer address with respect to the object. However, when the object is moving with speed b parallel to its length is measured to be shorter according to the observation according to the above the equation. အဲ့တော့ဒီနေရာမှာသူကနော်အဲ့တော့ဘာကိုပြောလိုက်တာလဲဆိုလို့ရှိရင်ဒီ L နဲ့ L0 နဲ့နော်အဲ့တော့သူတို့နှစ်ခုမတူတော့ဘူးဘာလို့မတူတော့တာဆိုရင်နောက်ကဒီ relativistic factor နော်သူကတကယ်တမ်းကျတော့ square root of 1 minus b square by c square ဒီ relativistic factor ဟာဘယ်ပေါ်မှာမူတည်တော့ဆိုရင်ရွေ့ရှားမှု velocity b ပေါ်မှာလည်းမူတည်အဲ့တော့ c ရတဲ့ကိန်းသေးပဲအဲ့တော့ဒီမှာ relative velocity b ဟာပြောင်းလဲလာတဲ့အမျှဒီတန်ဖိုးလေး relativistic factor ရဲ့တန်ဖိုးဟာလည်းပြောင်းလဲသွားမှာအဲ့ဒါကိုပြောတာနော်ဒါကြောင့်မို့လို့b less than c ဖြစ်ပါက L0 less than L ဖြစ်သည်အရာဝတ္ထု၏အလျားသည်၎င်းနှင့်နှိုင်းယှဉ်လျင်ရက်နေသောအညွှန်းပေါင်းမှာတိုင်းမှာက L0 ဖြစ်တော်လဲထိုအရာဝတ္ထု၏နော်ထိုအရာဝတ္ထုသည်၎င်း၏အလျား၏လားရာအတိုင်းအလျင် b ဖြင့်ရွှေ့နေပါကဒီညမှာသတိထားရမှာကဒီအလျားကိုတိုင်းတဲ့အခါမှာ तू ကဒီရွေရှားမှုက तू ကဒီကိုတိုင်းမဲ့အလျားရဲ့လားရာအတိုင်းပဲ तू ကရွေ့ရမှာနော်အဲ့တော့အလျင် b နဲ့ရွှေ့နေပါကတိုင်းတာရရှိသောအလျား L သည်အထက်တွင်ဖော်ပြခဲ့သောညီမျှခြင်းအရာ L0 ထက်ငယ်သွားမှာဖြစ်တာပြောတာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုဒီလောက်ကလေးနဲ့ပဲညှနာထားပါမယ်အားလုံးပဲကြမ်းမှချမ်းသာကြပါစေ